19လက်မ laptop အကြီးကြီးကိုမှနော် brand ကလည်း brand ကောင်းနဲ့ဖြစ်ရမယ်ဈေးကလည်းတန်ရမယ် AAA title game တွေပြောမှဆို game အကြီးတွေ game အကောင်းတွေ graphics အကောင်းတွေကိုတေချာဆော့မှာဖြစ်တဲ့အတွက် GPU ကလည်း RTX 4060 လောက်မှမပိုင်ရင်မကြိုက်ဘူးဆိုတဲ့သူတွေပြောရင်တော်တော်ကြီးများတဲ့သူတွေပေါ့နော်အဲ့လိုသူတွေအတွက်ကိုကျွန်တော်ဒီနေ့ showcase လုပ်ပြီးမဲ့ laptop ကရွေးချယ်ခြင်းစရာဖြစ်နေမှာပဲOkay TBH Labs နေကြည့်ဆိုပါတယ် MSI laptop တွေမှာ Ryzen CPU တွေကိုအဓိကထားပြီးတော့သုံးတဲ့ Bravo series က Intel CPU တွေသုံးထားတဲ့ဒီ Katana series နဲ့ဘာမှတော့သိမကွာဘူးနာမည်ရတာကွာနေတာပေါ့နော်ဒါပေမဲ့ Bravo series ကနည်းနည်းလေးပို့ပြီးတော့လူသိနဲတယ်လို့ပဲအစပေါ်ကစားက Bravo series တွေမှာ Ryzen 5000 series processor တွေက power consumption ပိုများတာရယ် GPU မှာ Nvidia option ကိုရွေးချယ်စရာမရှိတာရယ်နဲ့ပေါင်းလိုက်တော့တိတ်ပြီးတော့နာမည်မရလိုက်ဘူးပေါ့နော်ဒါပေမဲ့အခုကကြတော့ Ryzen 7000 series AMD processor တွေကအရင်ကထက်အများကြီးကိုပိုမိုက်လာတယ် Nvidia GPU တွေနဲ့လည်းရလာပြီအဲ့ဒါဟိုမှာဈေးကလည်းတက်တာတယ်ဆိုတော့ Bravo ရဲ့အနေထားလေးကနည်းနည်းအပြောင်းလဲလေးဖြစ်သွားတယ်ပေါ့နော်series ဘိုင်းမှာနည်းနည်းအပြောင်းလဲလေးဖြစ်သွားတယ်ပေါ့ဆိုတော့ကဒေါ်လာ1300အောက်မှာ performance ကောင်းလိုချင်တဲ့သူတွေအတွက်ကိုဒီ laptop ကစဉ်းစားကြည့်တယ်Okay, design and build quality နဲ့ကိုစပြောမယ်ပေါ့နော် design and build quality နဲ့က Bravo series က Katana နဲ့တော်တော်လေးဆင်တယ် all black ကိုမှတော့ဘာ SN color မှမပါဘူးအထူတွေရောအချိုးအကွေ့တွေရော keyboard နဲ့ trackpad နဲ့ထားတဲ့နေရာတွေအစအကုန်လုံးနှီးပါတူပဲဘာကွာသွားလဲဆိုတော့သူက lid ပေါ်က design ရယ် logo ရယ်ပဲကွာသွားမယ်ဆိုတော့ Katana မှာတော့ငါလိုမျိုးပဲ all plastic body ဆိုတာတော့တိတာတယ်ဒါပေမဲ့တခြားကြည့်လိုက်မယ်ဆိုလို့ရှိရင် body ပေါ်က parts တစ်ခုနဲ့ဆက်ထားတဲ့နေရာတွေကလည်းအလင်းအောင်အောက်မှာဆိုလို့ရှိရင်ချိပစ်တဲ့ပုံစံကတော့ပေါက်နေတော့မယ်ဒီဈေးဝန်းကျင် laptop တစ်လုံးအနေနဲ့ကတော့ဒီလောက်ကတော့ပုံမှန်ပါပဲပုံစံရအချမ်းခံမယ်လို့ထင်ရပေမဲ့ keyboard deck နေရာနဲ့ lid ပေါ်မှာနဲ့ဒီ flex ဖြစ်နေတဲ့နေရာနည်းနည်းရှိတယ် hinge ကလည်းနည်းနည်းလေးပြော့တယ်ဒါပေမဲ့မားလိုက်လို့ရှိရင်ပေါ့နော်ဒါမှမဟုတ်တနေရာနဲ့တနေရာရွှေ့လိုက်လို့ရှိရင်အရင်လှုပ်စီ wobble ဖြစ်နေတဲ့ပုံစံမျိုးတော့မဟုတ် 25.2 mm အထူဆိုတဲ့အနေထား18လက်မ laptop တစ်လုံးအနေနဲ့မှာတော့ပုံမှန်ပဲအလေးချိန်ကတော့ 2.7 kg ဆိုတော့ Katana 17ထက်မတိမသားလေးပေါ့နော် 0.1 kg လောက်ပိုလေးတယ် desktop replacement အနေနဲ့သုံးကြမှာဆိုတော့ဒီလို laptop တွေမှာဒီလို gaming laptop တွေမှာအထူတွေအလေးချိန်တွေကအရန်ကြီးတော့အရေးမပါဘူးလို့တော့ထင်တာပဲအရေးပါတယ်ဆိုလို့ရှိရင်ခင်ဗျဘာလို့18လက်မကြီးဝယ်မှာဟေး Katana မှာတော့ငါလိုမျိုးပဲဒီကောင်းရဲ့ keyboard ကတော်တော်လေးအဆင်ပြေတယ်သူရဲ့ keyboard ကပုံမှန် laptop keyboard တွေနဲ့ရှင်းလိုက်လို့ရှိရင် key travel ပိုများတဲ့အတွက်စာရိုက်လို့ပိုကောင်းတယ်feedback တွေ response တွေနဲ့မှာလည်းအနေတော့ပဲ backlight ကိုလည်းသူက single zone မဟုတ်ဘဲနဲ့ 4 zone RGB ထည့်ပေးထားတယ်ကျွန်တော်သိရတဲ့လောက်ကသူက RGB မဟုတ်ဘဲနဲ့ blue backlight ပဲပါတဲ့ option လည်းရှိတယ် number ကတော့18လက်မ laptop တွေတော်တော်များများမှာပါတယ်ဆိုတော့တိတ်တော့မထူးဆန်းဘူးပေါ့နော်trackpad ကတော့တော်တော်လေးသေးတယ်တကယ်ဆို18လက်မ laptop အကြီးဗျာထည့်စရာနေရာတွေအများကြီးရှိတယ်အဲ့လောက်သေးနေရကြီးအဆင်မပြေနေဘူးပေါ့နော် surface ကလည်း plasticky ဖြစ်တယ်ကျန်းရှာလေးဖြစ်တယ် smooth မဖြစ်ဘူးဆိုတော့ tracking အတွက်ရော gesture အတွက်မှာရောသုံးရတာ user experience ကတော့ကောင်းမနေဘူး gaming laptop မို့လို့ mouse နဲ့ပဲပိုသုံးပြမယ်ဆိုရင်တော့မှဒီတဲ့ပိုကောင်းတဲ့ trackpad ကတော့ trackpad တော့ဖြစ်တယ် trackpad ကတော့ပါသေးနေပြီလို့ကျွန်တော်ထင်တယ် display မှာ 19.3 လက်မ 1080p IPS ကို 144Hz ဆိုတော့ဘာမှတော့ special ဖြစ်မနေဘူးပေါ့နော် specification က fast pace ဖြစ်တဲ့ competitive gamer တွေအတွက်အဆင်ပြေတယ် response time လေးမြန်တယ်သတိထားမိရသလောက် ghosting ဖြစ်တာဘာညာလည်းမတွေ့ရအောင်ဆိုတော့ခင်ဗျား competitive game တွေကို refresh rate များနဲ့ဆော့ကျင်တဲ့သူဆိုလို့ရှိရင်ဒီ display ကဒီဈေးနဲ့မှာအဆင်ပြေလိမ့်မယ် color accuracy တွေ panel quality တွေကတော့ budget gaming laptop တွေထုံးစံနိုင်မယ်အရင်အားရစရာမရှိဘူး color accuracy ကို specification မှာပြောထားတာမျိုးမရှိဘူးဆိုတော့ 100% sRGB အောက်ပဲရှိဖို့များတယ်တကယ်လို့ Katana series နဲ့သုံးထားတဲ့ panel သာတူမယ်ဆိုလို့ရှိရင် sRGB က 69% နဲ့ DCI-P3 က 49% လောက်ပဲရှိလိမ့်မယ်ဆိုတော့ content creation အတွက်ကတော့အရင်ကြီးမမိုက်ဘူးcolor အရောင်တွေတိတ်မတောက်ဖဲနဲ့နည်းနည်းလေး muted ဖြစ်တယ်ဖြော်လေးဖြစ်တယ်ပေါ့နော် viewing angle ကောင်းတယ် contrast အဆင်ပြေတယ် peak brightness ကတော့300 nits ဆိုတော့အဲ့ဒါလေးကတော့မဆိုးပါဘူး speaker မှာလည်းပုံမှန်မြင်နေကြ 2W down firing speaker နှစ်လုံးပဲအတန်ကျဲတယ်ရုပ်ရှင်ကြည့်တာ game ဆိုတာအတွက်လုံးလောက်ပဲ ports တွေကလည်း Katana series ဆုံးကနေအတူတူပဲအခုပြထားတဲ့အတိုင်းပဲစုံစုံလင်းလင်းလေးပါတယ်
CPU အနေနဲ့မှာ Bravo series ရဲ့ထုံးစံတိုင်းပဲ Ryzen 7 9935HX CPU ဒီကောင်က8 core 16 thread base clock က 3.2 GHz နဲ့ boost က 4.75 GHz တိရမယ် CPU performance မှာကအရင်တုန်းက Ryzen 7 5800H ထက် multi core ရော single core ရော 10% ဝန်းကျင်လောက်ပိုမြန်တယ်10% ဆိုတာကအရင်သိတာတဲ့ performance gain တော့မဟုတ်ဘူးဒါပေမဲ့အဓိကမိုက်တာအရင်တုန်းက 45W power စားတာနေပြီးတော့အခု 35W ပဲစားတော့တာဆိုတော့ power efficiency ဘိုင်းမှာပြီးတော့ thermal ဘိုင်းမှာဘယ်လိုပဲတွက် Intel 13 Gen အနေနဲ့ကောင်းကောင်းရှင်းလို့ရတယ် performance ဘိုင်းမှာလည်း Intel ဘက်က13620H လို့ဒီ higher end CPU နဲ့ရှင်းရင်တော့မှ 10% လောက်ပဲပိုနှေးပါဆိုတော့ CPU intensive ဖြစ်တဲ့ workload တွေအတွက်တော်တော်လေးအဆင်ပြေတယ် CPU ဘိုင်းမှာ price to performance ကောင်းတယ်ပေါ့ CPU တွေမဟုတ်ဘူးဗျ GPU မှာလည်းဒီဈေးမှာတော်တော်လေးတန်တယ်လို့ပြောလို့ရတဲ့ RTX 4060 ပါမယ် RTX 4060 ကို 105W အထိ TDP ရမယ်ပေါ့နော်ဒီ 4060 က 3060 တုန်းကထက် 30% လောက် performance ပိုကောင်းတယ်ဆိုတော့တော်တော်လေး capable ဖြစ်တယ် Cyberpunk 2077 ကို ray tracing နဲ့ DLSS ပိတ်ထားမယ်ဆိုလို့ရှိရင် ultra setting မှာ 90fps ဝန်းကျင်လောက်ရမယ် medium setting လောက် short ပြီးတော့ DLSS frame generation နဲ့ ray tracing ဖွင့်မယ်ဆိုလို့ရှိရင် 144Hz panel မှာဆော့ဖို့အတွက် 144fps အပြည့်ရမယ်တခြား AAA title တော်တော်များများကိုလည်း 60fps နဲ့အထက်ကတော့ဆော့လို့ရတယ် competitive game တွေဥပမာ Counter Strike 2 လိုမျိုး game မျိုးတွေဆိုလို့ရှိရင်high graphics လောက်မှာ 144Hz နဲ့ကောင်းကောင်းဆော့လို့ရတယ် CPU benchmark GPU benchmark နဲ့ gaming benchmark တွေနဲ့ကိုကျွန်တော်တို့ခုဒီမှာပြပေးထားမယ်တော့ RAM ကို DDR5 5600 8GB နှစ်ချောင်း Dual channel အနေနဲ့သုံးမိထားတယ် storage ကလည်း 1TB NVMe PCI Express Gen 4 SSD အဲ့ကောင်ပါမယ်ထည့်ပေးထားတဲ့ battery က 18 လက်မ laptop တစ်လုံးအနေနဲ့ကတော့တိတ်အားရစရာမကောင်း 53.5 watt-hour battery ဆိုတော့သူ့ display ကလည်း 18 လက်မလောက်ရှိတာဆိုတော့ Ryzen 7 7735HX လိုမျိုး battery efficient ဖြစ်တယ်လို့ပြောလို့ရတဲ့ CPU နဲ့တော့မှအားတော့တိတ်မခံလောက် brightness ကိုတော့ဝက်လောက်ထားမယ်ဆိုလို့ရှိရင် video playback ကို3နာရီခွဲဝန်းကျင်လောက်ရမယ် web browsing မှာ9နာရီဝန်းကျင်လောက်ရမယ်ဆိုတော့ဒါမျိုး gaming laptop တွေမှာတော့ဒါ below average တော့ဖြစ်တယ်ပေါ့နော်18လက်မမို့လို့အိမ်မှာပဲသုံးမှာမို့လို့ battery လောက်ခံစရာမလိုပါဘူးလို့ပြောလို့ရရင်တော့မှပဲ medium ပြည့်ရင်တော့ဒီ battery life နဲ့တိတ်ပြီးတော့ပြောဖို့မကောင်းဘူးပေါ့နော်အဆုံးသတ်အနေနဲ့ပြောရရင်ဒီ Bravo 17 ကဒေါ်လာ1299ဆိုတဲ့ဈေးမှာ18လက်မ laptop အကိတ်ကြီးကို 144Hz panel ရမယ် RTX 4060 လိုမျိုး performance ကောင်းတဲ့ GPU ရမယ် competitive game တွေကို 144fps မှာကောင်းကောင်းဆော့ကျင်တယ်ဆိုတဲ့သူတွေအတွက်အဆင်ပြေနိုင်တယ် AAA title တွေကိုလည်း 60fps ဝန်းကျင်လောက်မှာဆော့လို့ရမယ်ဆိုခင်ဗျားတို့သာဆိုရင်ရောဒီ Ryzen 7735HX နဲ့ Bravo ရွေးမလား Intel 13 Gen သုံးထားတဲ့ Katana series ကိုဈေးပိုပေးပြီးဝယ်မလားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့